လေလိုင်းပေါ်မှာတော်တော်ရှင်များအားလုံးပဲမင်္ဂလာပါရှင်။ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါတင်ဆက်ပေးချင်တာကတော့ဆရာကြီးပီမိုနင်းရဲ့ Psychology ဆိုတဲ့စာအုပ်ထဲကနည်းပြအခန်း16ဖြစ်တဲ့လူသည်အဘဲ့ကြောင့်တကိုးကြီးတနည်းဆိုတဲ့ခေါင်းစဉ်လေးအောက်ကအကြောင်းအရာလေးတွေကိုဖတ်ပြတင်ဆက်ပေးချင်ပါတယ်ရှင်။တော်တော်ရှင်တို့အတွက်အကျိုးရှိတာလေးတစ်ခုခုဖြစ်သွားလိမ့်မယ်လို့ယုံကြည်တဲ့အတွက်ကြောင့်ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲနားတော်တော်ဆင်ပေးကြပါအောင်နော်။လူသည်အဘယ်ကြောင့်တကိုးကြီးသည်။လူသည်လောကတက်တစ်ခုလုံး၌အမျက်ဆုံးသောတတဝါဖြစ်လေရာ။ထိုအမျက်ဆုံးအမြင်ဆုံးအခြေအနေသို့စိတ်ဤအစွမ်းဖြင့်ရောက်ခဲ့ကြောင်းလောကီပညာလောကုတ္တရာတို့ဖြင့်မငင်းနိုင်အောင်သိသာလေသည်။အကယ်၍ခရစ်ယာန်များပြောကြသလိုသာဝရဘုရားသခင်ဤဝင့်ကျင်တော်ဖြစ်ချေကတာလွန်၍တကိုးကြည်ဖို့ရှိလေသည်သို့သောအဘယ်နည်းဖြစ်စေကမူဤလောကတက်ကြီးသည်အတိုင်းမသိကြည်ကျဲနေစဉ်၌ဤတိုင်းတကိုးအံ့ဖွယ်ရာတွေကိုပြ၍နေရာရိုး၍ကနေသောကြောင့်တကိုးမှန်းမသိဘဲနေကြလေသည်လူသည်လည်းထိုတကိုးကြည်သောလောကတက်ကြီးကိုဖြစ်စေသည့်သဘောတရားပင်လျင်အကြောင်းဖန်၍ဖြစ်ပေါ်ရသောအမျက်ဆုံးတတဝါဖြစ်ရာဤတကိုးကြီးသောလောကဓာတ်နှင့်တဆက်ထဲဖြစ်လျက်ဤလောကဓာတ်ကြီးကိုပင်ခိုင်းစေ၍နေလျာအဘယ်မှာတကိုးမကြီးပဲရှိနိုင်ပါမည်နည်းထိုတကိုးသည်တစုံတရာကိုထင်မြင်ခြင်းထင်မြင်သောအရာကိုလိုခြင်းတောင့်တခြင်းသည်ဟုသောဆန္ဒ၌တည်ရှိကြလက်တွေ့သက်တွေ့တွင်များစွာပြနိုင်လေသည်သက်ရှိသက်မဲ့အရာတစ်ခုခုအခြေအနေတစ်ခုခုကိုဆွဲဆွဲလန်းလန်းတောင့်တထင်မြင်သောအရာရနိုင်သည့်တမိုးရှိကြောင်းတကယ်ယုံကြည်ချေကစူးစိုက်ဆွေးမြဲသောဆန္ဒဤထက်တန်သလောက်အရာဖြစ်လေသည်။ပမာရိသစ္စာတည်သောပုဂ္ဂိုလ်များမှလူတရာဟုသောတကူးရှိကြောင်းသိတာသောအထိမ့်မှတ်တွေများစွာရှိကြလေသည်။အခြေအနေတစ်ခုခုကိုတကယ်တောင့်တလိုလားမဖြစ်မနေရဟုသောစိတ်ကိုတင်းလျင်အေကံရနိုင်လေသည်။တခါတရံတစုံတရာကိုတလနှလဆက်လက်၍တောင်းတခဲ့ရာမတွေးမခေါ်မမျှော်လင့်သောနေရာ၌တနည်းနည်းနှင့်ထိုရာကိုရရှိတတ်လေသည်ဤကမတော်တရားဖြစ်ခြင်းမဟုတ်ပေဆန္ဒဤတကိုးဖြစ်လျာထိုတကိုးရှိကြောင်းအထက်ဖော်ပြသောနည်းအတိုင်းသိချစွာစဉ်းစား၍တကယ်ယုံကြည်သောသူတို့သမာဓိခိုင်လုံသလောက်ထိုတကိုးသည်ထင်ရှားသောကျိုးကိုပေါက်စေနိုင်လေသည်လူလောကတစ်ခုလုံးတွင်ထိုဆန္ဒသည်စိမံလျက်ရှိ၏လူမှန်သမျှကြွယ်ဝခြင်းဤသို့တော်လည်းပူပူရောင်ရောင်ဆွဲလန်းခြင်းမရှိပေါ့ပေါ့ဆဆသာရှိကြလေသည်မြမပြည်သို့လာကြသောကလားလူမျိုးများစိတ်ဆန္ဒထက်သန်သလောက်မြမလူမျိုးမှာမထက်သန်ပေဆန္ဒတက်အာကြီးကရပောက်ရလန်းဖြစ်သောနီလန်းများကိုလည်းဆန္ဒတက်အာကြီးသူများအတွက်ပုံမို့၍မြင်လွယ်လေသည်ရွှေတို့ရွှေစားကောက်ရလိမ့်မည်ဟုယုံကြည်လျက်လောဘယမက်ကလည်းအထူးကြီးချေကကောက်ရတတ်လေသည်ထီထိုးခြင်းလောင်းကစားများ၌လည်းအချို့လူများမှာငါဒီနီလန်းမျိုးနှင့်ကံမဆက်ပါဘူးမပေါက်နိုင်ပါဘူးငါမြင်းပွဲအချို့မပေးပါဘူးဟုအယူရှိသောသူတို့မှာထိုနီလန်းများဖြင့်အောင်မြင်ရရှိရန်ခက်ခဲ၏ထီပေါက်သူများလောင်းကစား၍မကြမကြရသူများမှာရလိမ့်မည်ဟုသောအစွဲတစ်ခုရှိလေသည်ထိုစွဲကိုပြုပြင်လျင်ရှာ၏ငါချမ်းသာရမည်လူပဲဟုသောစိတ်တစ်ခုကိုမပြောက်စေဘဲအမြဲထားရှိရမည်အမွဲစိတ်ပေါ်လာလျင်ဖြောက်ရမည်သူတို့တော်မော်တော်ကားနဲ့အိမ်နဲ့ခြံနဲ့စိန်ရွှေတွေနဲ့ကုသိုလ်ထူကြပါပေတယ်ငါတို့တော်တည်ညံ့နာပဲဟုသောစိတ်မျိုးပေါ်ပေါက်ခွင့်မပေးရတတိကျကျက်ထား၍ပြုပြင်လျင်ရက်လာများမကြမီအတွင်အခြေအနေပြောင်းလဲ၍လာသည်ကိုသိရပေလိမ့်မည်အချို့မှာတော့ငါတို့ဒီဘဝမှာဒါပဲဟူသောစိတ်တစ်မျိုးရှိတတ်လေရာထိုစိတ်ကိုဖျောက်ဖျက်မှလူ၌ရှိရင်းဖြစ်သောတကိုးမှပြန်ပြောခြင်းဖြစ်နိုင်လေသည်မြည်သည့်လူမျိုးမဆိုမြည်သည့်ဘာသာတရားကိုအတတ်ဥဆန်ထား၍ယုံကြည်လေးစားကြခြင်းသည်လူမျိုးတိုင်းတွင်ရှိကြစမြင်ဖြစ်လေသည်ဗုဒ္ဓဘာသာလူမျိုးတို့မှာကမကြမီကပြည့်စည်တတ်သောတရင်ကျုပ်မိဘူဇော်ပွဲကြီးကိုတွေ့ရသဖြင့်ဗုဒ္ဓဘာသာသာသနာတော်ကြီးတွင်နေထူးနေမြတ်တစ်ခုအပါအဝင်ဖြစ်သော၎င်းသတင်းကျိုးလာပြင်းနေကြီးကိုဗုဒ္ဓဘာသာဖြစ်သောကျွန်ုပ်တို့မြန်မာလူမျိုးများသည်ညာစွာအလေးပြုကြောင်းထင်ရှားစွာဖြစ်ရာတတ်သေးခံကြီးတစ်ခုဖြစ်လေသည်အထူးသဖြင့်ကြည်မြန်တိုင်းစမ်းကြောင်းရက်တွင်အနီးအနားဖြစ်သောရန်ကုန်ပဲခူးတောင်ဗုဒ္ဓထောင်စက္ကန့်
သင်ငန်းကျွန်းအင်းစိန်ကျိုးကုန်းစသောဌာနများကပင်လာ၍ကြည့်ရှုရလောက်အောင်အထူးစီကား၍ကြည့်ရှုပွဲရာများဖြစ်ပေသည်။နောက်များမကြာမီတဆောင်းနိုင်ပွဲတော်ကြီးသည်ကဤမြလောက်မကြီးကျယ်ဟုဆိုရတော့လေအသင်အတင်စီမီများကိုထွန်းညှိပူဇော်ကြပေလိမ့်မည်ဖြစ်ကြောင်းကျွန်ုပ်တို့အထူးသတိပေးလိုသည်မှာဘာသာရေးတာနာရေးမှဆ၍မိသည့်ကိစ္စအတွက်မဆိုပြုလုပ်ရာတွင်မိမိတို့တိုင်းပြည်ဖြင့်မိမိတို့၏အမျိုးသားလို့သောပစ္စည်းများကိုသာအားပေးကူညီသောသဘောဖြင့်သုံးစွဲနိုင်ကြရန်အထူးသတိပြုသင့်မည်သည်တို့မှသာလျှင်ကျွန်ုပ်တို့မြန်မာလူမျိုးများမှာတဖြည်းဖြည်းကောင်းထူနိုင်ကြရာအကြောင်းရှိပေမည်မိများကိုထွန်းညှိပူဇော်ရာတွင်ရွှေထုံးရှင်ဤကိုမဖျက်ဖဲစီမီးခွက်များဖြင့်ပူဇော်ကြမည်ဆိုလျင်ယခုခေတ်ချက်ကြီးအလျောက်ချွေတာရေးလဲကြမည်ကုသိုလ်လည်းအရာမနည်းလှ၍ကောင်းမြတ်သောနီလန်းဖြစ်ပေ၏ကျွန်ုပ်တို့သည်အခြားနိုင်ငံနှင့်အခြားလူမျိုးကွဲတို့အားမနာမနေပေးဝေမျှတလွန်ကြသောကြောင့်ဤမျှဆင်းရဲတွင်နှက်နေကြသည်ကိုသတိမရနိုင်ကြသေးလျင်နောက်တဖြည်းဖြည်းတစတစတာ၍ပင်အခက်ကြုံကြရမည်အရေးကိုတွေးရပင်ကြောက်เสียအကောင်းနေကြပြီဖြစ်ကြောင်းတို့ဖြစ်၍ကျွန်ုပ်တို့မြန်မာလူမျိုးသည်အဆစအရာရာတွင်သတိတန်ဖိုးစဉ်တရားရှေ့ထားပြီးလျင်အမျိုးသားကိုချစ်ခင်ညာတာကြလျင်စားပေါက်စားွက်ရှိသည်များကိုမိမိတို့မျိုးသားများစားတောက်ကြရအောင်အထူးဂရုပြုသင်ကြပေကြောင်းဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတော်တာကတော့ဆရာကြီးဘီမိုနီရဲ့လူသည်အဘဲကြောင့်တကိုးကြီးသည်နီးဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးတွေကိုဖတ်ပြပေးတော်တာဖြစ်ပါတယ်။အဆုံးထိနာဆင်ပေးတဲ့ Libra Su ရဲ့သောတာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။ Now Audio Book လေးတွေမှာပြန်ဆောင်ကြပါမယ်ရှင်။ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးသွားတာကတော့ဆရာကြီးဘီမိုနီရဲ့လူသည်အဘဲကြောင့်တကိုးကြီးသည်နီးဆိုတဲ့ခေါင်းစဉ်ရဲ့အောက်ကအကြောင်းအရာလေးတွေကိုဖတ်ပြပေးသွားတာဖြစ်ပါတယ်။နားဆင်တဲ့ပရိသတ်တို့လည်းအကျိုးတစ်စုံတရားရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။
အဆုံးထိနာဆင်ပေးတဲ့ Libra စုရဲ့တော်တာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်။ Now Audio Book လေးတွေမှာပြန်ဆုံကြပါမယ်ရှင်။